ตอนนี้ก็จะตะเกรทองต้องอย่าชิดเสร็จคุณนี่ว่าก่อนหน้าสังกุยเนี่ยท้องสังกุกุนี่โอกุลากุยเต้าจานนี่มันได้ได้ได้ยี่ปีนึงขยายปีนึงมีนี่เอาชนะอยู่ธรรมดาอย่าตอนนั้นเสร็จแล้วเจ้าในธรรมดาดีมหาธรรมดาธรรมะอยู่เจ้าหน้าที่ดึงเส้นจิตบัดดีโลอดี ว่าดวงกาลธรรมบูชาทุกธรรมตะเป็นขนาดไหนมันได้มีผู้บ่มีบาสุมีมีอาศีสุอมุทาเวตาอุสัยอยู่ดอกไข่มีทองตาอุจรในเวรดอกเข็มยูทีแต่มีดอกมุมมองธรรมะจะสุรุกาพระเกณฑ์อุดเด่นต่างคนนั้นเสรีนิพพิมุ่ยนิอัลลู อเมดาดานะธรรมดานะเพียงเพียงข้อจะอัตโตมโหดราปัญญาสิเนตุยปัญญาสวาอาปัญญเดชชาวเตียดีธนาโดมโหดราปัญญาสิเจ้างูที่นี่สับปองกันดีกว่าเจ้านี่เนี่ยข้อมาเพียบัด อภัยสังอภัยที่เอาหอบีบีที่นี่สัจฉอบเนี่ยอภัยฮะรอสับปองกันไม่พิมพ์มาโมหะดระสัจสุระโอดระสัจกูอุเมงกะสัตย์กาลุขอเลยตัวเอริเดสัตย์เรียนมโหเพนเนตชาสัตย์ที่เทตุนบีโรหัวจาระพิลุ อุปมาเมติริมันดาสัตตุตะการะคตะสัตตุเอริสัตติโยกลงปองเทปองทารามุศีลยาเดสัลลันตะพุทธะเจ้าตัวที่สัลลันเนี่ยมาแล้วสบายเนี่ยเราโมหะตระเจ้าศีหะตะเกกุปัญญาศีปีตาเดได้มั้ย สิบวันยังบวชจริงอยู่ตัวเดียวเสร็จไม่ทั้งสี่อาเบอันไหนได้ไหนอยู่มีอะไรมั้งครับยันตุไม่สวยนั่นอุลงค่ะยันตุพิการนี่ไม่สวยพิบยองเลยบีสิ่งนั้นเอเจมุกยาสีไหนเนี่ยนิรันดร์ตรงชาติเราเพราะเราดีสั่งยาจีบสวยแต่แกเป็นยาสีปกุฮะดูกูมาดูข้ายาสีแล้วมั้งครับ อารมณ์ฉันน่ะดูข้ายาสีเลยนี่กูต้องใช้ธรรมะปัญญาสีเสพผิดปัญญาสีเสียหายยันดูไม่สวยดูกูมาดูข้าไม่เอาสวยเลยนู้นฉันน่ะยิ่งกูสอนให้ได้ทุกข์ไม่รู้สวยได้ทุกข์มีมันตา ฉันนั่นเลิกกูซะเจ้าอย่าดูสิ่งนี้ต้องได้ปีสมเพียบปีตอนไหนเนี่ยปุกุมิวรีปะก็ว่าโลกอาจิมาเอรุปุกุมิวรีปอบองรามเอสุโนชินยามแบบเช่นนี้เนี่ยนู้นว่าฮะตัวที่เสมาไม่ใช่อะไรเนี่ยยินยันยี่ยาสีบีสิ่งนั้นเอเจมุยาสีนั่นยัง ยี่ดีเบกามะมันดาบยี่ดีเบกามะมันตาเบสิว่าอุสารีมันเปียกไม่ยืมเบเพื่อกรีนีชาเนี่ยสิ่งนั้นฉันนำมือยาเสียงทอมยาปีนะแต่มาเป็นยาสีนุตุรุเปียวมาพิเศษสิเองอาจิมาลาเรสุลนิพิมระมินีเอสิดะทุสิดะเย่ได้ใครมือดังอุมาขายาอ๋อ ได้บีเงี้ยดิเสียอันเนี่ยได้บีเงี้ยดิมาโมทระบีนาชีฮะอุสองบีโร่นั่นในงานชิดจีเย่นบีเราชิดจีเย่อุสองยันไหนอย่างมีอะไรมั้งก็ช่วยเหลือไว้แล้วเพราะในเนี่ยในชาติเอาอย่างสิเอาสองยันเขิดอ่ะตุลงานนี้ฮะทุกข์ข้ากันในจีนเนาะอเมริกันจีมาลาเรลุกย้อมตัวเราดูเย่บัวสัต นำส่งเฉยเพราะว่าสัตย์ในบุญเนี่ยเลยเว้ยปัญญาสีดำบูกุญสุดว่าเลย
سلام شنو فويلو دلوي بنيا شي سراب ميبيرو كوران لبي بنيا شي او جوزا بوني بنيا شي سراب ولي تامو تاتا فو سراب تنغازاري ويا شي جامع شد ايه اوضرا بنيا شي سراني بيامرا بنيا اقاولي سداجي ويا تاري ตุ้ยเตนังกันนี่พี่รออุเมนไลงอนลุถาพี่วิริยะบิญญีเนี่ยสีมันท้าได้วิริยะบิญญีเนี่ยโดยอินสันดาพี่ว่าอ๋อสอบเยไปไล่ลูกอารมณ์พี่ว่าตัวเลยพี่ว่าตัวเนี่ยมากะตูเนี่ยสุรณีเปมรเมญีรูหาตูเนี่ยดู ตุ้ยติสาโซบิโรดูดูไม่เป็นมาบุติสากรีบอยู่กันจ้าเรื่องเส้นที่เอาเยาว์ชิตัวจินนัตตัวเรื่องอันนี้ทำอยู่ยากว่าอย่างนั้นสิมหาดรากุตั้งเลยไม่เชื่อฟูตุ้ยสิมันเจดีย์มหาดรากุตั้งเลยสุดนี้เปียบรามินีฮะสงสารมูริยาสอบเพื่อตัวมหาดรายสิมันเนี่ย สุนันท์นี่เป็นพระมิญญ์เมโดมีเบียตมีเนตตาที่เลี้ยงกับวิริยะวิญญ์เลเทมาทศกัณฐ์พิบปาตัวจ้าเลยแล้วมหาดรากุอัตชีสีมะมหาดรากุลุปีมะตัวเย่อัตติหูเกณฑ์มาพิลุถ้าเป็นยาชีเหตุสังสารมุ่งไปมันลุลุไม่ยาละอ๋อยิ่งยาอีมันลุลุไม่ยาละอ๋อ ยิ่งยังอยู่ลุเลียรับเสด็จกูเอเกวิยิ่งยังอยู่มาลุไหนมุสุยสุนันท์นี่เป็นพระเบญญีฮะเสียอาบลองกองก็ตุบวาจีฮะพิโอจับยาสีตอนไหนเนี่ยตุเมโรจีตุยมีเบียเชนลาจวนตัวตาเนี่ยตบีสวาลีฮะวิริยะเบญญีเด็ดเวียนจ้าเซมีรตัวธรรมุ มหาดรามาดว่าอากูยังสิวสุดเลยนี่ทำอยู่ยาวสิมันไหนทำเสร็จได้ยังมหาดรามีหน้าสิ่งกูเวียนทาร์เรสิตาจีกันเนบีน้าสุปีบีโร่ได้บีกูพยังเว้นอยู่ไรด้วยเพราะฉะนั้นในเด็ดได้บีกูพยังเว้นอยู่ไรด้วยมหาดรามีหน้าสิ่งกูวิริยะนั่งงานยี่ห้าจีเจจูสุปี เอาเมื่อขันยาเร่ด่าสั่งเลี้ยงลีดพวกเนาะเอรู้เอาเมื่อขันเนี่ยคำเอาเมื่อขันปีนุน้องเสด็จไปบอกลาเมชินี่เนี่ยสุรินีเบียมราจีกับตุตมีเนี่ยตุตมีเป็นสัลลัสสันดีเนี่ยวิริยะเป็นเนี่ยเลสเซปาเมนุ เล่นเล่นลีซ่าพี่จะทาระอามันพิจารณาแต่เกวเล่นทับเวสเซนเวลัยอะไรบ่สิ่งที่เราวิทยาวิญญาณขอบีรอชิมโมมุตับเชฟุจันเวรับเชตโตเลยปัญญาชีสีมันยาตุรุสิ่งที่เราจันจีริมาพิเป็นเนื้อกับพี่โอเร่ได้พิจารณาวิทยาวิญญาณเนี่ยเป็นสารสันดี เป็นมีรู้เย่ได้ทับเปียป่วยยี่ห้าอ๋อมีพิจารณาเลยค่ะมาแต่นี่จารอเป็นสารสันดีเป็นมีเดียตายเอาจารีดูมุ่ยพลาเร่เอริตายเอาจารีมุ่ยพลาเร่ค่ะมาเซนิเอเยี่ยวเจ้าดอกวิริยะวิญญาณนี่ฮะนายวสันตัว ตัวเองก็เป็นมังกรชาเลยพอเลยเป็นสารสันดีเป็นมีสัจฉันเดียร์แล้ววิริยะวิญญาณได้ชาวเสกคนนั้นเสกอยู่เอรุลูตอนนี้ดูมือพ่อวิเศษเนี่ยอยู่ยาวเด็กขมาววิริยะวิญญาณนั้นสัมมาเอรุลูนั่นเป็นสันตัวเรขมาที่พิบิจิเศษเนี่ยจางตัววิปป สนิทจังตัวเรขมามอดรับปัญญาสิ่งเป็นสารสันดี
บิบยาเยตารอกะลีสนิอยวยเมนตาลีโกทีนาอัปเวนันเตปเวสิญญ์จิมะมุลุกไปไล่เตสนิอยวยเมนตาลีหาบะเยญภิกขุเสี่ยวชิโกเอริเฉยมาหาบะเยญภิกขุเต็มเมปี้เดคำมาออตระปัญญาสีกะสนิอยวยบะเยญกะลีถันขึ้นปันเน เดวะหันตาวะยัตตะอะยังกัตตะสุรณีเปมณีภิเมปริญโญตันติกังกะเบตตาปิตุสีขึ้นปันนะอะชิเมเมียะเดจนอမျိုးหาอะชิเมเมียะเยโบโดสุรณีเปมณะเมญีเยอะถันโตตวายะบาเลยเมบาเปนุโรซอกริฐาแกะ วิริยะเวญีไม่ရှိတော့ဘူးဆိုလို့ရှိရင်သူလာပါမယ်လို့ခရီးပေးခဲ့စုရဏိပြမနာပင်ဟာခေါ်ထားတယ်အဲ့ဒါနဲ့မောဟသရာကဩသရာပညာရှိကဆနစ်အွယ်မင်းသားငယ်လေးပယင်းလေးပေါ်မှာခွင့်ပန်းခွင့်ပန်းတော့ဘယင်းကလေးရဲ့ဗာပြောတော့ပန္တိတမမဆတ်တတဝကမိတ်တာဟိုပညာရှိကျွန်ုပ်ကိုစွန့်ခွာပြီးတော့မသွားပါနဲ့တဲ့ อหันตังปิฏฐฐานิทะเวตวะตักกะรังกะไรตาเมงาหาติ้งโกขมี้ร่อเนียมาท้าปิ่ร่อยุติเลซาตะมุอะลีปิ่บะเมลุเพียงเนี่ยตองน้อมบะมาเปียวเดปินสันละสันนิมินทมิก็แลเวปิปยาก็แลเวปันฑิตะตมกังกะตะกาลีเอญญังปะริตระนันนัตถิมากะไบฏฐา โอปัญญาရှိအမကြီးတဲ့မကြီးတို့ထွက်သွားမယ်ဆိုရင်သူတို့မှာအာကူအာထာပုဂ္ဂိုလ်မရှိတော့ပါဘူးတဲ့ဒါကြောင့်မသွားပါနဲ့ဘယင်းလေးကလည်းစနစ်အရွယ်ဆိုအလွန်ငယ်သေးတယ်ဒါကြောင့်မသွားပါနဲ့တို့တားကြတယ်ဘယ်လိုပဲတားတာ เมมะติสสะลุมากติလို့ဆိုတဲ့အတိုင်းပဲကတိကောပြုထားကြတာရှိတယ်အခုခေတ်ဆိုရင်တော့လွယ်လွယ်နဲ့ပြောတယ်လွယ်လွယ်နဲ့ဖြစ်တယ်ပေါ့နော်အဲ့ဒီခေတ်ကတော့အဲ့လိုမဟုတ်ဘူးပြောရင်လည်းလွယ်လွယ်နဲ့မပြောဘူးပြောပြီးရင်လည်းပဲမဖြစ်ဘူးသူတို့ဆိုလို့မြန်မာရာဇဝင်နေမှာကြီးလို့ရှင်တယ်သွေးတစ္ဆာလို့ခေါ်တယ်လက်ယုံသွေးကိုဖောက်ဖောက်ပြီးတော့ရွှေခွက်ထဲ ရှင်နဲ့ရောပြီးတော့ထက်တကယ်လူတွေရဲ့တယုံသွေးတွေလေယုံသွေးတွေကိုရွှေခွက်ထဲကရေးထဲမှာအကုန်ထက်ထက်ပြီးတဲ့အခါမှာတစ္ဆာဆိုကြတယ်ဘယင်းလေးလက်ထက်တော့ဒါကိုသွေးတစ္ဆာလို့ခေါ်တယ်အဲ့ကြရမှာရဲဘော်ရဲဘက်အစ်တစ္ဆာမဖောက်ရဘူးသူတို့ခင်အဲ့ဒါမှခံပြကြတယ်အလောင်းမင်းတရားကြီးဟာသူ့ရဲ့ရဲဘော်ရဲဘက်တွေဟာ သူနဲ့တစ္ဆာဆိုထားတာရဲဘော်66ချိတ်ကိုတတိယမြန်မာနိုင်ငံတော်ကြီးကိုစုစည်းပြီးတော့တပြည်တော်နဲ့ဖြစ်အောင်စွန့်ဆောင်ခဲ့တဲ့လောင်မင်းတရားကြီးဟာသူ့ရဲ့ရဲဘော်ရဲဘက်66နဲ့သွေးတစ္ဆာဆိုပြီးတော့တိုင်းပြည်ကိုပြုတ်ကွဲသွားတဲ့တိုင်းပြည်ကြီးကိုပြန်ပြီးတော့စုစည်းခဲ့တာအတော့ထဘေးကြီးကလက်ထက်ကလို့ တခုတည်းသောမြန်မာနိုင်ငံတော်ဖြစ်အောင်စုစည်းသွားခဲ့တာအဲ့ဒီမှာသွေးတစ္ဆာလို့ခေါ်တယ်အဲ့ဒီချိန်မှာအခုလို့တစ္ဆာဆိုတာလို့မဟောဒရာပညာရှိနဲ့စုရဏိပြမရမင်းကြီးတို့ဟာတဝုဒ္ဓဂရိတစ္ဆာပြုတဲ့အချိန်မှာဝိရိယဘယင်းကြီးနိုင်ရဆံသွားရင်သူလာခဲ့ပါမယ်လို့တစ္ဆာဆိုတယ်ဒါကြောင့်မို့မယရိညောပဋိညာထေနာ นัตตกะอคันตุสุนนิปิยปรมิญญีอาปฏิญญาลุขอเรวงคันกฏิวงคันกฏิไปเกบีဖြစ်ပါတယ်တဲ့မသွားလို့မဖြစ်ပါဘူးမင်းသားလေးမင်းဘယင်းဘောက်ဆောင်လေးရောမိဖုရားရော
누누 쾌반을 보. 아르누 쾌반 비 담아야래 가자로. 아르 다니 비자리가래 모아들어 비냐 신유 남요샤래 보. 이 담비가 두 차냐 두 예보 예배들이 커비로. 오더라 빈살라 수레 묘백구 척화도아래. 에르루 트럭화도라, 모드라비자 시나비 수레 카마. 수레니 비브라 미니가 드린자로. 기우주 수레 카나네, 주수 웨리 로데. 비자 시네, 푸에리구 주수 자네. 주수 비로. 묘레마, 에니예 카이. 데너 데네 시레, 카나레 에니드게이. ปัญญาศีลนี่วุยาด้วยถาไปปัญญาศีก็ตําโมถาได้ตัวบ่เนาะศีขิกก็ปัญญาศีก็ไม่ได้มัดตาคุกขิแลค่ํามาได้แอดไวซอร์ဆိုပြီးတော့อาจารย์เบ้ဆိုပြီးတော့จันนามะไปเนาะไอ้ขิกก็တော့อะหลุหมดตะเกยกูปัญญาศีဆိုတော့ 4 ပညာရှိရဲ့အိမ်ဆိုပြီးတော့ဘယင်းကြီးကတည်တံ့ဆောက်ပြီးတော့ပေးတယ်အဲ့လိုနေရာကောင်းကောင်းပေးတော်လည်းပဲထပ်မှန်ပြီးတော့ဆုလက်ချင်းမျက်နာတို့ရာဓုခန္ဓာတာတို့ဘယင်းကြီးကမလုပ်ဘူးပထမတော့ကမောဟဒရာပညာရှိနဲ့စတင်ခွဲခွာတဲ့အချိန်တုန်းကရွာပေါင်း 80ကိုအပိုင်စားပေးလိုက်ပြီးပြီရွာပေါင်း 80နော်ချမ်းရံ ပရိသတ်တွေရောအများကြီး أي شايان بريدة دينة يوابون شيسي تنين عما شيرا ديو خونكو سانه مو بيلا دي تودو مودرا بيجا شيخا تو بيلا دي نولاي بوبا شاياني آلومو سولاني بيامرامي نيه ميرورو ميبيارو تارورو دي تو بيان بيرو بوساو نيه كاما ارا دي بيان تي بيلا بيتابش ترو شايان بيرو تو لوني تو بيان بيرو ပင်ဆာလနိုင်ငံကိုပြန်ပို့လိုက်ပြီးသားဖြစ်တယ်ပေါ့အဲသူခုပင်ဆာလနိုင်ငံရောက်လာတဲ့အခါမှာရွာပေါင်း80သူ့ကိုပိုင်စားဖြစ်ပေးထားတာရခင်ကပေးတာပဲရှိတယ်နောက်ထပ်ထပ်ပြီးတော့ဘာယာဒူးမှလည်းမပေးတော့ဘူးဗျာနော်ဘာယာဒူးမှမပေးဘူးအဲ့လိုနေတဲ့အခါမှာ ယိုယိုပဲဘုရင်ကြီးစီပညာရှိတယောက်အနေနဲ့သွားခစားတယ်တိုင်းပြည်ဆိုတာပညာရှိဆိုတာအခုခေတ်ကတော့အကြံပေးလို့ပေးလိုက်ရင်ဖြုတ်တာနဲ့တူတူပဲပေါ့နော်သူလည်းအဲ့ဒီအကြံပေးရာရှိလောက်ပဲထားပုံရတယ်ချာအဲ့ရာဓုဘာမှမရှိဘူးအဲ့ဒီအချိန်မှာစုရဏီပြဗရမင်းကြီးရဲ့နန်းတော်မှာဘေရီဆိုတဲ့ပညာရှိပြပိုင်မှအမျိုးသမီး ပြပိုင်ဆိုတာယသိလူဟာမျိုးပေါ့နော်ယသိဝတ်ပြီးတော့ပညာရှိပညာတတ်တဲ့ဖီရီဆိုတဲ့ပြပိုင်မှာဘီအင်ကြီးကကိုးွယ်တာပညာရှိတယ်သူကလည်းအဲ့ဒီပြပိုင်မှာဟာအလုံးထက်မြက်တဲ့ပညာရှိတယ်ဒါကြောင့်မို့ဘီအင်ကြီးရဲ့နန်းတော်ကိုနေတိုင်းဆွမ်းသွားပြီးတော့စားရတယ်ဘီအင်ကြီးကအဲ့လိုကိုးွယ်ထားတယ်ပေါ့နော် ပြင်းကြီးကိုယ်ွယ်တဲ့ပြပိုင်မှာမဟောဒရာပညာရှိတယ်လို့ကြားကြတဲ့ကမဟောဒရာကိုသူကတွေးချင်စိတ်ရှိတယ်။ဒါပေမဲ့လို့မဆုံးဘူး။တရက်တော့မဟောဒရာပညာရှိကဘယင်းကြီးကိုခန်းစားဖို့သူ့အချံရနေနဲ့နိုင်ရင်ပြင်ဘက်ကိုဝင်လာတယ်။ အဲ့ဒီဝင်လာတဲ့အချိန်လေးမှာဘေရီပြပိုင်မှာလည်းပဲဆုံးမဆားပြီးတော့နန်းတော်ဘောကဆင်းလာတဲ့အခါမှာနန်းရင်ပြန်မှာတရက်တော့သွားဆုံးလိုက်တယ်။ဒါသူတို့ရဲ့ပထမဆုံးဆုံးစီမှုပဲ။အဲ့ဒီမှာစုရဏီပြပရမင်းကြီးကခရီးသစ္စာပြုထားတဲ့အတိုင်းမဟောဒရာပညာရှိကိုခေါ်ပြီးတော့ ပညာရှိအကြံပေးအနေနဲ့ထားတော့လေအထုတလီရာတို့ပေးထားတာမရှိဘူး
또도 모호드라 비냐 시구 다 못하래. 미비아니 피데 난다 디위가로 모호드라 비냐 시구마 케메치우. 바빌로로서 트루미다주하. 세마바베네 야두레테우 야우토아. 모호드라 레체네 드루하 야두리에 레테 야우토아. 야우토아도 레호마 스니에 니아라모. အဖိုးအိုကြီးဖြစ်တဲ့ဘုရင်ကြီးနဲ့သူသမီးလေးလည်းပေးစားရတယ်ဒါလည်းရှင်းတတ်မှာမဟုတ်သူကိုယ်တိုင်ကလည်းယန္တုလက်ထဲကိုရောက်သွားရောက်သွားတဲ့အခါမှာနန်းတော်နဲ့ခွဲခွာပြီးတော့ပြီးရဝေပြောကဆိုတဲ့ဆင်းရဲဒုက္ခကိုသူခံရတယ်ပေါ့ဒီမှာနေတော့ကသူ့နန်းတော်မှာသူနေတော့မိဖုရားဆိုတော့အာနာရှိတယ်ဟိုရောက်တဲ့အခါကျတော့ဧည့်သည်လူနေရတယ် အဲ့ဒါလည်းမကျေနပ်ဘူးမကျေနပ်တော့အခုသူတို့ကိုခွဲခဲ့တဲ့သူတို့မိသားစုကိုဂုဏ်သိက္ခာရောအောင်လုပ်ခဲ့တဲ့မဟောဒရာပညာရှိပုံမှာအခဲမကျေဘူးမကျေနပ်ဖို့ပေါ့မကျေနပ်တော့မကျေနပ်တဲ့လူဆိုတာအပြစ်ရှာတာဒါထုံးစံနော်လူတယောက်ပေါ်မှာမကျေနပ်ဘူးဆိုရင်သူ့ကိုအပြစ်ရှာအဲ့တော့သူ့ရဲ့ အခိုင်းစေသူနဲ့ရင်းနှီးတဲ့သူ့ရဲ့အချမ်းအရာအမျိုးသမီးတွေကိုထောက်လှမ်းမှုရသူကတောင်းပေးထားတယ်မဟောဒရာဘာလှုပ်လို့ဘာပြောပြောသတင်းနာဆွင့်ထောက်လှမ်းမြင်အောင်ကြည့်ထားကြဖို့မဟောဒရာရဲ့အပြစ်တွေ့တာနဲ့ဘုရင်ကြီးစီသွားပြီးတော့ခုံးတိုက်ကြဘုရင်ဆိုတာမျိုးကလည်းခုံးတိုက်ရင်အလုံးရုံတွေ့တာကို အဲ့တော့နန္ဒဒီဝီရဲ့အစီအမံနဲ့မဟောဒရာပညာရှိလာပြီးဆိုတော့နဲ့ချောင်းကြည့်နေကြတဲ့မျက်လုံးတွေကအများကြီးပဲတန်တော့ပါနဲ့မသင်္ကာတဲ့မျက်လုံးတွေနဲ့ကြည့်နေကြအဲ့ဒီအချိန်လေးမှာနိုင်ရင်ပြန်မှာဘေရီပရဘိုက်မှာနဲ့မဟောဒရာတို့ကပထမဆုံးဆုံတွေ့လိုက်ကြဆုံတွေ့တယ်ဆိုရင်စကားပြောတာဟုတ်မဟုတ်သို့တော့ sign language နဲ့လက်ဟန်ချက်နဲ့ပြပြီးတော့သူကပညာရှိဟုတ်မဟုတ်မဟောဒရာကြော်လာတယ်ကြော်တဲ့အတိုင်းတော်ရလာပေါ့ဖေရီပရဘိုက်မှာစမ်းတာစမ်းတော့ sign language နဲ့လမ်းပြီးတော့ပေးတာနော်ဟိုတော့ကလည်းအမရာဒီဝီနဲ့မဟောဒရာတွေ့တော့ကလည်း sign language ဒီအတန်ထွက်ပြီးတော့မပြောဘဲနဲ့လက်ဟန်ချက်အရလုပ်ပြီးမေးခွန်းပေးတာမေးခွန်းပေးတာဆိုင်းပြတာပေါ့နော်ဆိုင်းလန်ဂွေ့ဂျ်နဲ့လက်ဟန်ပြပြပိုင်းမကမဟောဒရာနဲ့မျက်နှာစုံလိုက်တဲ့အခါဘာလုပ်ပြတော့ဆိုလက်ဖွာဖြန့်ပြလိုက်တယ်လက်ဖွာဖြန့်ပြလိုက်လက်ဖွာဖြန့်ပြလိုက်တော့မဟောဒရာပညာရှိကသူ့မေးလို့တဲ့မေးခွန်းကိုသူ့ရင်ထဲမှာနားလိုက်တယ် လက်ဖွာဖြန့်ပြတော့မဟောဒရာကလက်သီးဆုပ်ပြလိုက်တယ်အမယာဒေဝီနဲ့တွေ့တော့ကတော့ဒီလိုမဟုတ်ဘူးမဟောဒရာကလက်သီးဆုပ်ပြတယ်အမယာဒေဝီကလက်ဝဲလက်ကိုဖြန့်ပြတယ်နော်အဲ့ဒါလို့လုပ်ခဲ့တာအခုဗေရီပရဘိုင်းမကတော့မဟုတ်ဘူးလက်ဝါးကိုဖြန့်ပြလိုက်တယ်ဖြန့်ပြလိုက်တဲ့အခါမဟောဒရာပညာရှင်ကလက်သီးဆုပ်ပြတယ်အဲ့ဒါလို့လက်သီးဆုပ်ပြတဲ့အခါကျတော့ ဘေရီပရဘိုင်းမှာခေါင်းကိုပုတ်ပြခေါင်းကိုကန်သူ့ခေါင်းသူပုတ်ပြလိုက်တဲ့အခါမဟောဒရာပညာကဘိုက်ကိုပုတ်ခေါင်းကခေါင်းပုတ်တယ်ဒီကဘိုက်ပုတ်တယ်ကဲသူတို့အချင်းချင်း sign language နဲ့စကားပြောတာအတိပ္ပယ်ဖော်နိုင်ရလားနော်လက်ဝါးဖြန့်ပြတယ်လက်ဝါးဖြန့်ပြတဲ့လူကိုလက်သီးဆုပ်ပြလိုက်တယ်သူဆိုရင်ခေါင်းကိုပုတ်ပြတဲ့အခါဘိုက်ကိုပုတ်ပြတယ်ဒါမေးခွန်း sign language နဲ့ရှုပ်ဝတ်တဲ့မိကုန်တစ်ခုမေးလိုက်တယ်မေးပြီးတော့သူတို့ထွက်သွားကြဒါလေးပဲစကားတစ်ခုမှမပြောအဲ့ဒါချောင်းကြီးနေတဲ့ထောက်လိုင်းကြီးနန္ဒာဒေဝီရဲ့သူ့လျော်တွေကမြင်လိုက်တယ်မြင်လိုက်တော့သူတို့ကဘယ်လိုဒိဗေကောက်တုံးဆိုဒိဗေဆိုကိုကောက်ချင်တာကောက်တာနော်လက်ဝါးဖြန့်ပြလိုက်တဲ့ဆိုတာဘာပြောတာတုံးဆို
타이비고 아나 데미 멘레테야 오므로부라 로 벼레 테베 드루 카우테 테베 에르 콜레 레와챠 코와 모호부 모드라가 레디 소비아레 카제라 디로베 다우 데넨 카이 비로 아나 데미야메 소라 에피레 투 알로 베리 브라바이마가 강고 뽀비아레 카자로 투비아루엔 강고 뽀비아라 소에 뽀비아레 카 ตรัวอธิเบกောက်ถาบลูร้องเสยปิยญีโกข้องဖြတ်လို့ประไบมาပြောတယ်တဲ့အဲ့တော့မဟောဒရာခေါင်းမဖြတ်ပါဘူးဘိုက်ကိုဒါနဲ့ထိုးมาပါလို့ပြောဘိုက်ပုတ်ပြခါလဲခေါင်းမဖြတ်မယ်ဆိုအธิเบနဲ့ပြောတယ်ဒါထောက်လိုင်းမြို့သမီးတွေအธิเบဖော်တာမဟောဒရာနဲ့ဖေးရီပြไบမာတို့ရဲ့အธิเบကတခြားအธิเบဘာလို့ဆိုလက်ဝါးဖြတ်ပြတာ ဟုတ်ပြီဘီရင်ကြီးကရောဘီရင်ကြီးခေါ်လို့ဒီတိုင်းပြေရောက်နေပြီဘီရင်ကြီးကနော်ရရောတဲ့လက်နဲ့ကျိုးဆိုးရလားဆုလတ်တွေပါပြေးရလားလို့ဒီလိုဆိုချင်တာမေးတာဘီရင်ကြီးကရောခရုဆိုင်ခက်လားဆိုတော့လက်ဝါးဖြတ်တယ်လက်ဆိုတာကုတ်ထားရင်လက်သီးဆုပ်ထားရင်ဘာမှမပေးဘူးဆိုတဲ့အဓိပ္ပာယ်ဖြန့်ထားရင်ပေးနေတယ်ဆိုတဲ့အဓိပ္ပာယ်နော်အဲ့ဒီအဓိပ္ပာယ်နဲ့မေးတာ မဟုတ်ရာကပြောတယ်ဘာမှမပေးပါဘူးတဲ့သူလက်သီးဆုပ်ထားပါတယ်ဆိုတော့ခိုးတော့ကလို့သူ့ကိုရွာရှစ်ဆယ်ရွာစားအဖြစ်ပေးခဲ့တာပဲရှိတယ်အခုတော့ဘာမှမပေးပါဘူးဘီရင်ကြီးကလက်သီးဆုပ်ထားတယ်လို့နော်လက်ကိုဖြတ်မထားဘူးလက်သီးဆုပ်ထားတယ်လို့သူ့ကိုဘာမှအခွင့်အရေးမပေးပါဘူးလို့ဆိုလိုတယ်အထိပ္ပယ်သူတို့ကအချင်းချင်းအဲ့လိုနားလဲထောက်လိုင်းရေးတွေကနားလဲတာအဲ့ဒါလို့မဟုတ်ဘူး ဒါတတိကဒီတိုင်းပဲเนาะခေါင်းပုတ်ပြတာကြတော့ဘာလို့ဆိုဖေရီပြပိုင်မကပြောချင်တာအဲ့ဒါဆိုလဲငါလူဘိက္ခုနီပြပိုင်ဝတ်ပါလားဘာလို့မော်လဲဆိုတော့မဟောဒရာကဘိုက်ပုတ်ပြတာတခြားမဟုတ်သူ့မှာကျွေးရမွေးရမယ်တာသမီတွေနောင်လိုက်တယ်အများကြီးရှိတယ်တဲ့ဒါကြောင့်မလို့သူကသင်္ကန်းမောနိုင်သေးပါဘူးလို့ပြောတယ်အဲ့ဒါအဲ့ဒီမေးခွန်းလေးနဲ့အဖြေလေးကအဲ့ဒါလို့เนาะ ငါတို့ဂရုံတုံးမလားလို့ဆိုတဲ့ခေါင်းပုတ်ပြတာမတုံနိုင်သေးဘူးဝန်ကြီးတွေကရှိသေးတယ်ပေါ့ကျွေးရမွေးရမယ်လူတွေအများကြီးရှိသေးတယ်အတော်ပဲအဲ့ဒါเนาะအဲ့ဒါကမေးလို့ရင်းနဲ့အဖြေစကားပဲဖြစ်တယ်သို့သောထောက်လိုင်းရေးမျိုးသမီးတွေအဲ့ဒါလိုမကဘူးတိုင်းပြည်ကိုကိုယ်လက်ထဲရောက်အောင်လုပ်ပါလားလို့ပြပိုင်ပါကပြောတဲ့အခါ မဟောဒရာကလုံးမှာပါဆိုပြီးတန်လျက်ဓာတ်ကိုကင်ပြပြီးတနေ့ကျတိုက်ခိုက်မှာပါဆိုအတိတ်ပဲကိုဖော်တယ်ခေါင်းပေါ်ပြတာတော့ဘီရင်ကြီးကိုပြပိုင်မကခေါင်းဖြတ်ပါလားလို့ပြောတဲ့အခါခေါင်းမဖြတ်ဘူးဘိုက်ကိုဒါနဲ့ထိုးမယ်ဆိုဒီလိုတိတ်ပဲဖော်လိုက်တယ်အဲ့တော့ရောင်နှီးပြမညာနေဖြစ်တယ်နော်အဲ့ဒီလိုလေးတွေအတိတ်ပဲဖော်ပြီးတဲ့အခါကျတော့ဘီရင်ကြီးကိုတော့ခေါင်းတိုက်ကြတယ် မဟောဒရာနဲ့ဗေဒီပြပိုင်မာတို့ဟာအတန်တိတ်ဆိုင်း language နဲ့စကားပြောသွားကြတယ်ရှုပ်ဝဲချန်စီနေပုံရတယ်ဘီရင်ကြီးကိုအာနာသိမ့်မှုပြပိုင်မာတိုက်တွန်းတော့ဟိုကမကြားခင်သိမ့်မယ်လို့လက်ဆုပ်ပြတယ်နော်ခေါင်းပေါ်ပြတဲ့ကခေါင်းဖြတ်ပါလားလို့ဆိုဟိုကဘိုက်ကိုဖြတ်မယ်ဆိုတာလီးမယ်ဆိုတာကိုပြောတယ်ဆိုတဲ့အကြောင်းလေးကိုဘီရင်ကြီးသာတန်တော်ဥဒင်ညာ တတိနဲ့နေဖို့မဟောဒရာပညာရှိပေါ်မှာသိမ့်မယုံနဲ့ဘေရီပြပိုင်မှာနဲ့မဟောဒရာပညာရှိတို့ဟာတနေ့ကျရင်ရှင်မင်းကြီးကိုလှုပ်ကြံပြီးတော့တိုင်းပြည်အာဏာသိမ်းလိုက်မယ်လို့သူပြောကြတယ်ဒါသူတို့အဓိပ္ပာယ်ကောက်လိုက်တာပေါ့နော်အဲ့တော့ဒီအဓိပ္ပာယ်ကောက်ပြီးတော့အပမတ္တမဟာရာဇာ ဟုတ်တယ်အရှင်မင်းကြီးတို့အရှင်မင်းကြီးမမေးမနေရောတတိထားပါမဟောဒရံခါတေတုံဝတ္တတိအကြံပေးလိုက်သေးတယ်မဟောဒရာပညာရှိဟုအရှင်မထားနဲ့တပ်ပစ်တင်တယ်တေရန်ပေးတင်တယ်တနေ့လှုပ်ကြံလိမ့်မယ်ဆိုတယ်သူရှောက်အဲ့တော့ဘယင်းကြီးကခေါင်းထဲမှာတော့တန်တရားဖြစ်သွားတာပေါ့သို့တော့ဗေဒီပြပိုင်မှာနောက်ရလာတဲ့အခါကျရင် ပေရီပြပိုင်မအောင်မေးမယ်ဆိုပြီးဆွမ်းစားလာတဲ့အခါပေရီပြပိုင်မအောင်မေးတယ်
미라 심브라바이마 모하드라네 뚜이라이라 엔 뚜이라 뚜이바레 티게 빈야 시라 뚜네 사가 뵤래야라 소 사가라 못 뵤바부레 또도 렛 무야네로 뚜하 빈야 시미시 렛 무야 뵤비로로 뚜고 เมไล่ถ่าสิบาเด้สกาတော့မပြောဘူးတဲ့လက်အမူရနဲ့မိကုံးကိုတော့မေးလိုက်တယ်တဲ့ဟာအဲ့ဒါကိုပြင်းကြီးကိုအသေးစိတ်ပြန်ပြောပြတယ်ခုနတည်းပြင်းကြီးကရဲရော်ရော်ရှည်လာဆိုခုချိန်မှာဘာမှမပေးပါဘူးလက်သေးဆုတ်ထားတယ်အဲ့ဒါတွေအကုန်လုံးပြဘယ်မှပြောပြပြီနောက်ဆုံးပြင်းကြီးကဘန္ဒီတော်ကြီးမဟောဒရော ဘယ်လိုလဲရှင်မမဟောဒရာဟာတကယ်ပညာရှိသလားမေးလိုက်တယ်အာမမဟာရာဇပထဝီတနေ့ပညာရတေနသရီသောနမတတိဟုတ်ပါတယ်ကဘာမြေပြင်မှာတော့သူနဲ့တူတဲ့ပညာရှိစွာတခြားမရှိနိုင်ပါဘူးတကယ်ပညာရှိပုဂ္ဂိုလ်ကြီးပါပြဘဲမှာရအဲ့လိုပြောတယ်တကယ်ပညာရှိပါသူမေးတာတွေကိုကိုနားလဲတယ် အဲ့တော့ဘုရင်ကြီးကပရဘိမမေးပြီးတော့သူစီခါးစားရောက်လာတယ်မဟောဒရာပညာရှိကိုလေဘေးရီပရဘိမနဲ့တွေ့ပြီးဘာစကားပြောလိုက်တော့ဆိုတော့ဆုံးမ်းနဲ့မေးမြန်းမေးမြန်းတော့ပရဘိမပြောတဲ့အတိုင်းပဲစကားတော့မပြောဖြစ်ပါဘူးပရဘိမကလက်အမူရနဲ့မေးတဲ့မေးခွန်းတွေတော့သူဖြေလိုက်ပါတယ်ဆိုတော့သူတို့ပြောတဲ့စကားကနှစ်ခုစလုံးကတထထဲဖြစ်သွားတယ်တထထဲဖြစ်သွားတော့ သူတို့ဂုံးတိုက်ထားတာမအောင်မြင်တော့ဘူးပေါ့နော်ဘုရင်ကြီးကယုံကြည်စိတ်ချသွားရုံများမကအဲ့ဒီနေ့မှာပဲမဟောဒရာပညာရှိပေါ်မှာရှင်ကြီးအာဟုစိတ်နဲ့တိုင်းပြည်မှာနံပါတ်3လို့ပြောရမယ်အခသေနာပတိစစ်ဘုဇုတ်ကြီးအရာကိုပေးလိုက်တယ်ရှေးခေတ်ကတော့ဘုရင်ကနံပါတ်1ဘုရင်ပြီးရင်အင်းရှေးမင်းသားကနံပါတ်2 မင်းတို့မင်းနဲ့ပြောမယ်ဆိုရင်မင်းတို့မင်းကနံပါတ်1ကနောင်မင်းသားကြီးကအရှင်မင်းဆိုတော့နံပါတ်2အဲ့ဒီနောက်မှာဒီကင်းဝွန်တို့ဘသူတို့တခါတခါခန့်တဲ့အက္ခသေနာပတိဆိုရင်စစ်ဘုဇုတ်ကြီးရဲ့နံပါတ်3ကိုသူတို့ဆွလို့ရပေါ့အဲ့ဒါလို့မောသရာပညာရှိကိုအက္ခသေနာပတိဆိုတဲ့ရှားဓူကိုပေးလိုက်တာသေနာပတိရာဓူပေးလိုက်တယ်ဆိုရင်တိုင်းပြည်ကလက်ထက်သူ့လက်ထက်အကုန်ထက်လိုက်တဲ့သဘောပဲလေ စတက်ကိုအုပ်ချုပ်ရပြီအဲ့ဒါလို့ရဲရင်ရော်ရော်ယုံကြည်မှုအားကိုးစွာနဲ့စစ်သူကြီးရာထူးပေးလိုက်တယ်ပေးလိုက်တဲ့အခါဒီအချိန်မှာမဟောဒရာပြတန်တရားဖြစ်သူကဆုလနီပြမရမင်းကြီးမဟုတ်ဘူးမဟောဒရာပညာရှိကတွေးလာတယ်ဘယင်းဆိုတာမျိုးအသိစိတ်မချရဘူး ငါ့ကိုတေနာပတိပေးတာဟာတကယ်ကိုစိတ်ထဲကဘာလို့ပေးတာလားဟန်ပြလုတ်ပြီးတော့ငါ့ကိုဒုက္ခပေးမလို့ပေးတာလားလို့ဘာလို့လို့ဆိုတော့တချင်တုန်းကလည်းရန်သူဖြစ်ခဲ့တော့ရန်သူဖြစ်ခဲ့တယ်စိတ်မချတာဘူးသူရဲ့လူတွေရဲ့စိတ်နှလုံးဆိုတာရှုပ်ဝက်တယ်အသေးနာနော်မြတ်စွာဘုရားလက်ထက်ကဆင်းရဲကိုဆုံးမတဲ့ တက္ကတယောက်ကမြတ်စွာဘုရားကိုရှောက်ဖူးတယ်လေဂုံးရှင်ဉေတံဗန္တိယတိတံမနုဿလူတွေရဲ့စိတ်နှလုံးဆိုတာအမတန်မှရှုပ်ဝက်တယ်အတိခတ်တယ်လို့ပြောတယ်အတိခတ်တယ်ဥဒ္ဒနကိဉေတံဗန္တိယတိတံပသောတရိษံတွေရဲ့စိတ်နှလုံးကပေါ်လွင်နေဖြောက်မတ်တယ် သူဟာဆင်းနေကိုတတ်တင်နေတာဖြစ်သည့်အတွက်ကြောင့်ဆင်းနေကောင်ကိုအသွားပြန်တေယူဇနာတော့စီးပြီးအသွားပြန်စီးကြည့်လိုက်တာနဲ့ဒီကောင်ရဲ့အမှုကျင့်တွေအကုန်သိလို့ရတယ်တဲ့သူ့အိမ်မှာခိုင်းနေတဲ့လူတွေနှစ်ချီကြာတော့လည်းပဲသူတို့ရဲ့နှလုံးသားကိုမသိနိုင်ဘူးတဲ့လူဆိုတာပါးစပ်ကပြောတော့တစ်မျိုးရင်ထဲကထားတာတစ်မျိုးနော်ပြင်မဲ့ထုတ်ပြောတာတစ်မျိုး
ดูจีเชจารับเจ้านายเนี่ยเขาไม่เทนเลยเนี่ยเนาะเจ้านี่ราบานเนี่ยเจ้ามาไม่ได้กูกลัวตู้เจ้าอายุตาเร่เจ้านามอายุตาเร่เจ้านามาไม่ได้เนี่ยเออลูเรียก็จิตเซนเลยเดี๋ยวจะเนี่ยพิมพ์มาเดี๋ยวสุดยอดสบายเลยเขาเดี๋ยวดูยันนั่งน่าสัตย์ที่บุกเข้าไปแต่เจ้าว่ามอดรับเจ้าชีก็พี่นี่หัดเด็กเก่งกูง่าพอมายุ่งจีอากูบี ตีน่ะไม่ดีอยากรู้เปล่าล่ะต้องหูง่ากูอชูตั้มมันรู้ล่ะสิ่งที่เรื่องนี้อชูตั้มเด็กสาวอยากรู้เลยเบบีพิมพ์ช้าแล้วเนี่ยบอกอชูตั้มมันรู้พามันรู้อยากรู้เลยเบบีรู้พามันรู้ทั้งหลายสิ่งเรื่องนี้เอ้ามีอะไรสิ่งเราดูสิเดี๋ยวมาเรื่องลูกเทียนแล้วเนาะเป็นยี่หัวตัวเมลูเลยพิจารณาเอาเป็นยังสิ่งส่วนไอ้เรา ตุลเวลาดูเป็นยังทำยังแต่เปรีประไวมาเป็นยังอ่อนเท่าตรงนี้เอากระดวยลุยอ่ะไอ้รอเปรีประไวมาสิตัวเลยตัวบีรบีเนี่ยรอดูตีน่าบดีอยากดูขนาดเด็กถ้าบีเมลูปีเฮสินนั่นแหละฮะแต่แกไปยูบช่องนั่นแหละไม่ช่องหูนั่นสัตว์ตุ้มดีบูเด็กสมชายลุไม่ยาวไอ้รอเอเชียประไวมาเนี่ย เจ้าเนี่ยสงสารจีบ่าวปีนี้เด็กเก่งกูพี่มาเด็กสิตู้บ่มาเด็กเกยูตายยุ่งชีเด็กสิชีไม่ชีสุดแล้วพระเบิดมาสงสารใครนะพระเบิดมาอุตส่าห์สงสารใครเนี่ยคำฮะพระเบิดมาก็ได้ยังจีตัวบีรบีระมหูได้ยังจีตัวมีเป็นเช่นไรเนาะเช่นนี้ มหาดราบมาอยู่ที่เซชาวีเอกาตินาบดีขันนาลาลุตัวมีดาตันดมันสกามเขาดอกดิปโลเมตส์ดิปโลเมซีเอตบอกว่าลองก็เลยมาปั้นได้ยังกูมีเจเนกูตีเจเนเลยพี่เลยยายาเมตัยยาจีเรมิเชสิยาอ่ะมีด้าสุริมาเลยมีพีรีดามิโอดิปโลเมซีกูเจียงนูทาร์ดิปโลเมกูด้าสุริมิโอได้จีเมลุมิยาเลยข้าจ้า จันยมพม่าเรามีอะไรไม่รู้ดิสิเนาะจันยมพม่ามีอะไรกูด่ากูต้องมีดิฮะยี่สิบห้าเนี่ยเวลามันท้าเดี๋ยวกูลาสาธิอะไรเดี๋ยวตีชาเส้นซะแต่จีตัวมีเนาะยามหามาผู้พี่อ๋อเอ้าลูกเว้ยที่อะไรเว้ยมอสรับเป็นยังสิ่งอะไรจีบมาเมียวเปรีประไวมากู สงสารมุกเยอะเลยค่ะเบรีประไวมากถ้าเหยียดจีมันมีเวเน่มีคนตะคุกเท่าไรเนี่ยตัวมีก็ล้นเลยมาปั้นนั่นเด็กมีก็มหัศรับพอมาเปล่าอากูเรออามกูบุสุเรอพี่ฮะเดนี่นี่เปล่าตัวมีอะไรเด็กมีก็เนี่ยดังนั้นเอร่ากูเด็กเด็กก็เรียกแต่ปีนี้อาสุเรสันเนี่ยการเอาตัวเส้นเนี่ยดีขนาดสิ่ง ที่ดันสัตว์จะสับเหรอที่มหัศรัชเทมาดูว่าที่ก็นิโกนโชว์เดียสับเหรอเราโมหัศรัชจีก็อุ้มยังอาศรัชจีก็สับอุ้มยังอาศรัชป่าวเวนนี่รับเชิดตัวจ้ะอ่ะแค่นี้อะไรลมยังรอเสบอุ้มยังรอหัวรับเชิดเด็กบุญเนาะเกิดตัวเด็กก็รักเข็ดตาเด็กก็สุรากาจี เรคตาสุราสามชาวปีรอยี่กูสามเนี่ยยี่สามบลูเว่มาจับบาร์ร์ชีสามบลูเนี่ยปัตเตเดบีคงเนี่ยอะไรเบี้ยคงนี่อุปยิ่งยูตัวมีระพลูเบี้ยรู้สอแต่สีวัววงชามันนั้นตัดดันนะอุดกันเนี่ยวีมันเอาตาบลีเมตานอนาวงกันนี่อะไรก็ตัว อนุบวังกัจฉันทัตวะมุสีดีจะฆ่ารักนาพระเวมากะลงเลยมาจันทร์เนี่ยพี่นี่กูมีอะไรท่าพี่นี่เนี่ยมีคนที่กูมีวิญญาณเสียเป็นเลยเรื่องขยี้ตัวเองพวกกันเนี่ยยี่เรื่องกับบลูจีบอกละไอ้รีบบลูจีกะไอ้รีเต็มอบอสเลยบอกมาเลยเว้ยลูกคนยาวป่ะ ไอ้ลูกคนยาวปาลามไอ้ปาลาเรลูกคนยาวกูบลูจีก็ตัวเที่ยวบีเที่ยวสาจันเที่ยวบีเที่ยวสาไป
เออล่ะสรุปสิดุขคนเดียวแท้ก็บดุก็ยังไปไม่เลยไปก็ไม่เนาะบดุก็ยังช่วยไม่เลยชีซ้อมบลูจีก็ป้อล่ะพี่แล้วพังไล่พี่สรุปสิลุลั่นแล้วไม่สิอะตุต๊องแน่ได้ชีซ้อมบลูจีก็ซ้าจนโตต๊องมีสรุปยังบดุก็ยังไปไม่เลยสรุปไอ้มันดุขคนเดียวสรุปเนี่ยมาบดุร้องสรุป ผีได้ขาတော့အစင်တိုင်းဖြေးသွားလို့တမန်အားဖြင့်ပြပိုင်းမှာမေးတာတော့ဒုက္ခနှစ်ယောက်ပဲအဲ့ဒုက္ခနှစ်ယောက်တည်းကဘသူကစပြီးတော့ဘလူကြီးကိုပေးမလဲတဲ့အဲ့ဒီခုနှစ်ယောက်တည်းကနမတေကသူ့ရဲ့မေတော်ကြီးစလကတိဝီစလကတိဝီဆုရဏိပြမရာမင်းကြီးမေတော်ကြီးကစလကတိဝီ นัมเบอร์นันดาเทวีဆိုတဲ့မိဖုရားနံပါတ်3ကသူ့ရဲ့ညီတော်မင်းသားတိခိဏမန္တိနံပါတ်4ကသူ့ရဲ့ငေတငယ်ချင်းဓနုတေခနံပါတ်5ကပရောဟိတ်ပုံနာကြီးနံပါတ်6ကမဟောဒရာနံပါတ်9ကဘယင်เนาะအဲ့လိုနံပါတ်ဆင်ပြီးတော့ဘလူကြီးကစားမယ်ဆိုရင်ဘယ်သူ့ကိုအရင်ကျွေးမလဲ ဒီမေကုန်းမေတာအဲ့ဒါမောဒရာဘုံမှာတမိုးထမထာဒီမေကုန်းမေတာလူ6လူခဏယောက်တဲ့ဘယ်နေတဲ့မှာလူခဏယောက်ကိုဘလူကြီးကဖမ်းလိုက်ပြီဆိုရင်ဘသူ့ကိုစပေးမလို့ဆိုဖီးရင်ကြီးကဘလို့ဖြေတယ်မှတ်တယ်เนาะအဲ့ဒီဖြေတဲ့စကားတွေနဲ့အခြေတင်ပြောတဲ့စကားတွေကဂါထာပေါင်း 30 ကျော်ရှိတယ်ဒီမှာအချင်းချုပ်လေးကိုဟောပြအချိန်ကိုင်းရုံတော့နေတယ်เนาะ ပရင်ဘလူဖြေတော့ဆိုမာတရံပထမဒိသသူ့အမေကြီးကိုအရင်ပေးမယ်နော်အမေကိုအရင်ကြွေးမာတဲ့ဘလူနော်လားအမေကိုအရင်ကြွေးမာတဲ့ပရိယံဓတ္တဝါနပါတရဒုတိယအနေနဲ့သူ့ရဲ့မိဖုရားနန္ဒာဒေဝီကိုကြွေးမယ်တဲ့တတိယကတော့သူ့ညီတိခိဏမန္တိမင်းသားကိုကြွေးမယ်တဲ့ဘလူစား စတုထားတော့သူ့ရဲ့တန်ငယ်ချင်းတနုတိခါကိုကျွေးမယ်။9ခုမြောက်ကြတော့ပရောဟိတ်ပုံနာကြီးကိုကျွေးမယ်။6ခုမြောက်ကြတော့တဲ့ကိုကိုကိုဘလူအစားခံမယ်တဲ့။ဒီမဟောဒရာကိုတော့လုံးဝမပေးဘူး။ဒါသူ့အဖြေလေးဖြေထားတယ်နော်။မဟောဒရာကိုတော့လုံးဝဘလူစားမကျွေးဘူး။သူ့ပဲအသိခံနိုင်မယ်။ဘီရင်ကြီးကအဲ့လိုပြောတယ်။အဲ့တော့မဟောဒရာပေါ်မှာဘလို့မေတ္တာထားတယ်တမိုးထားတယ်ဆိုတာ သိရှိသွားတယ်ပေါ့နော်အဲ့ဒီမှာပေရိပြပိုင်းမှာဒီအဖြစ်လေးရတဲ့ခါကျထက်စစ်မေကွန်လေးတွေမေးလိုက်တယ်ပောတိတာတေစနစ်ဒီဝဒီခရတ္တာနုကံပိတာနေဝအောင်နဲ့ရှင်မင်းကြီးကိုမိခင်မေတော်ကြီးဆိုတာတဲ့ကိုမွေးဖွားပေးရမြတ်မကနှစ်ပေါင်းများစွာကြွေးမွေးဆောင်ရှောက်လာတာမဟုတ်လားတဲ့ ဒါရီမကမှုတဲ့အဲ့ဒီမိဖုရားကြီးကဆံပီဆိုတဲ့ပုံနာကဆုနေနိပြမရမင်းကြီးမင်းသားဘဝငယ်တုန်းကတတ်မလို့လှုပ်ထားဘူးဒီမိဖုရားကြီးကသူ့အကြံအစီနဲ့မင်းသားလေးအသက်မခံရအောင်သူ့လွတ်မြောက်အောင်ကြံဖန်ပေးခဲ့ရတယ်တဲ့အဲ့ဒါလို့ကိုမွေးပေးတဲ့မိခင်ဖြစ်ရမြတ်မကသေပေးကလွတ်မြောက်အောင်ကြံဆောင်ပေးတဲ့မိခင်ကိုမှ ဘယ်လိုအပြစ်ချက်ဘယ်လိုအပြစ်ချက်သူ့ပထမဆုံးရေဆောင်ဘလူးကိုကြွေးမလဲဖာကြောင့်ပေးတာလဲဆိုတာဒီမေကုန်လေးကိုထပ်မေးတာနော်အဲ့မေကုန်လေးမေးတာဘာဖြစ်လို့မေတော်ကြီးကိုကြွေးချင်တာတော့ဆိုဖိရင်ကသူ့မှလည်းအကြောင်းရှိတယ်ရာဇာပိယလင်္ကာရဒဟရာပိယလင်္ကာရ ဒါရီတီအပိလန်တနာသူမေရောကြီးကအဲ့အသက်ကနေကြီးပြီအပြိုတားလုတ်တယ်ကလေးကလာအဝတ်တွေဝတ်တယ်သူမျက်စိထဲမှာမျက်စိနောက်တယ်ပေါ့နော်အသက်ကြီးပြီအသက်ကြီးအောင်အိန္ဒြေရရမနေဘူးသူကလူငယ်လူရဲ့ပုံစံမျိုးဝတ်ဆင်တတ်တယ်အဲ့ဒါသူစိတ်ထဲမှာအမြင်ကပ်တယ်ဒေါဝရိကေအနိကတ်ထေ
Atopi Adiwilam Pasakati Takasa Niru Tadosa Niru Kuyanori Runetua Tuamiro Liponi Rade Among Tadosa Niru Kuyanori Makatiri Niamesa Tua Yellow Molo Tuamiro Joyo Nono Dualo Nire Arajamo Minkate Tare Magabu Atopi Padira Sunan Tayan Dudani Tatati Tua Sari Vari Yira Yira Tu Namene Yira Mogone Payin Namene Yira Palu Yira Madu Naye Miha De Jivi Medu Yu Yia Madama Choma Ware Menu Let Us and Losing Harm in Letta Badu Payin Kuranga Du Migo Rasabira Ponda New Yir Erisa Abin Letta Yau Dujare Padega Du Blausha Nasanachi No, I don't know that, I don't know that. I don't know that. They are to do that. Madaran dena, todena, disahanta karaki nor. Era jamono du chimi alo, blusa chuima potum. Era di ali papiro, senaziano, senaziave. So, you see now, maloya, that she did. You see now, malone. นี่ไถ่แต่แม่นดูทุสุโลเลยเนาะเมษิเนี่ยอ๋อโลดูปรมาสงฆ์โกช่วยพิมพ์เนาะเออแล้วเปญญีอ่ะที่เปรีปรไพมะเนี่ยอเมวผีไล่ได้เนาะดุติยะเมวงโหดูเบลุชีรุซอไอ้ที่คงบัตตะปวระอิสันตัมปิยะปาณีนี่อนุกตะทีละวะดีเนาะ ชายาวะอนัปปายินีนิพพานองค์เนี่ยดุติยะนันนาเทวีมีพยาธิโกบลุษาช่วยมั้ยรู้เปล่าเลยตุฆะอมยุตมิฤทธิ์เนี่ยมาอลนตลปะช่อแยกไปอลนญัตเตมอญัตเตอมยุตมิဖြစ်တယ်อเปียวโซแลลนไดมาเลยโกฉินเตียแลก้าวเนี่ยเตมิญีเยอะยิบประมาณนอกก็นี่อเมรันไล่တယ်อกอดนาใส่แลดูดับภูตบอก้าวเนี่ยปุญญะวะดิ ဘုံကံနဲ့ရှိတယ်ပဏိတာအထာတာတိနေအေးအတိပညာနဲ့ပဲထက်တယ်အချိုးချောင်းနဲ့အတိမြင်တတ်တယ်ဥပရိင္ကိနာဒေါသိနံဒိသာတိတခါရခိနောဒီလိုအရေးချင်းကောင်းရှိတယ်မိဖုရားကိုဘာဖြစ်လို့ဘလူးစွာကြွေးကြရတာလဲတဲ့ဘာကြောင့်ကြွေးတာတုံးဆိုခိတ္တာရတိတမပန္နံအနတ္ထဝတ္တမာဂတံတာမန္တကာနာပုဒ္ဒနာအာယံစာယာစတိတနံ သူ့ဘောမှာဒီဘုရင်ကြီးကပြောတာဒီနန္ဒာဒေဝီမိဖုရားဟာသူ့ဘောမှာအလိုလိုက်မှန်းသိတဲ့အခါမှာတဲ့ဘုရင်ကြီးဆိုတာသူ့ဘာအချမ်းရနေရအများကြီးရှိတာဟုတ်မိဖုရားငယ်တွေလည်းရှိမှာပေါ့အဲ့ဒီပေးထားတဲ့ပစ္စည်းတွေမတောင်းရမဲ့ပစ္စည်းတွေမိဖုရားငယ်တွေကိုပေးထားတဲ့ပစ္စည်းတွေကိုအဲ့ဒီနန္ဒာဒေဝီမိဖုရားကဒါငါဘုရင်ကြီးကပေးပြီးသားချုပ်ဆိုပြီးတော့ ก้าวไปสรอะไรโหตัวอยู่เด้เนาะตุยาไปไม่ใจหูไปไปถ่าได้ปิสิริกุญชั่วอยู่เด้เนาะอายาสมาตองได้ปิสิริโตเด้โตหันตระมิตระโตบหงอุสสวัสสันตนังทุสสะสันสสิตวานะปิสสะโตสามิโทมโนตุเอริจะรอญัณนะเปียะเด้ญัณนะเปียะ ตุโกไรงะ่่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 
เตมินีเนี่ยญีรอหาเด้ไตปีกษัตริย์ကိုလုပ်ရမြတ်မကအဝေးအစီရပစ္စည်းဥစ္စာတွေကိုယူသူရဲ့ချုပ်ပန်းအထုတ်ချက်နဲ့တခြားနိုင်ငံရတဲ့ပစ္စည်းတွေပါအကုန်လုံးเตมินีကိုအနှင်းနဲ့မဟုတ်လားเตมินีကိုအကုန်လုံးမင်းတို့မင်းကြီးနဲ့ကနောင်မင်းသားတို့လို့ပေါ့မင်းတို့မင်းကြီး نعم يا ترى هكذا نعم يا
สังสารมุ่งเนี่ยไม่ได้ไม่เนี่ยนั่นยากที่เราสรุปเลยบอกเอร่าลูกเว่ที่ไม่น่าเหยื่อสังสารมุ่งเนี่ยดูฮะแต่พี่อาณาโกย่าท้าพี่ที่ไม่น่าฮะเลยว่าพี่รอเลี้ยบจิตเด็ดแต่ไม่จิตเด็ดแต่มาอาตัวรู้เชี่ยวมีอะไรก็เนาะเสียยันเนี่ยทำยันเด็ด เอรุลูอี้เชิงเขาเนี่ยกูเย่ยี่โรกูบาบิลูเชี่ยสามบลูกูช่วยเจนารองสุรุเชี่ยโนสีตาสนาบราอันนี้ตาสับเด็กฮะอับดัมบราเรศบีไปถ่ายอาบูนันเขาบาร์เร่เด็ดตัวใจบีกูทุรังบีตุเลทเฮกูอัดฮะมันเน่เด็ดจันโอกาหนำเปวโรตุโรติขินะมันดีสะตัวฮาเลดะจันเจเนทัยดัมบูกูพิเดเยเจเน ทำยังไงยังสิเลยไม่ยังตุกิดอราซาดิเมนจิตารกอร์เอรุลูยี่ชนิดก็ไม่เมลูตุยส่วนอันเนงาอโกยาทินันยาราบาลุสุบิโอตุบอมาไม่รีบสั่งเลยเด็ดนะไม่รีบสั่งเลยเด็ดตุยส่วนอิตาดีเนติงาโกะเป็นยิมพิดาอุปัฏฐานบีเมย์นาโตเอติยะทับุรี ยังอารมณ์บูเรตุลาบีโรคาซาลาดิบัยมลบูเรคิวไซคูบอพี่นี่งานเดินทางลุบยิมพิดาสบีโรเนาะงานส่วนนี้ยิมพิดาสบีโรยังอารมณ์ตุบอมาโจโจนุนคาซาซาสันนัมลบูเรปาดารันเตน่าโดตินาเดสันตะการะกินว่าได้จะมูลที่พิจารตุกูเชี่ยสัมบลูโจยเมลุพิจาร อริมาสบีโรเปรีประไวมาเมรเอการัดเดน่าอุเบยอดเวนเซวะตนุติคาสะอุโบสถเดชะเป็นสาราทหายาดุขะมาวะนิวาอุเนบิญญีเงตเงเจนตนุตีตนุติคาสะเชตุรุเนวสลงหะตนีเรเบมุยชาราเชเดมุยเปตโตพาเปตโตเนวสลงหะเป็นสาราในงานนารีเชยมยามะกะ อายุเลดูเรงเงตเงเจนี่เล็บเชดสรีอาตานุปันเดโตเอกาดุขะตุโคดวาร์แต่เมื่อเนี่ยลูกได้ตัวมีรันไลก์ปัสเขาเยเดเชื่อว่าเยเบเล็บเชดเด้ฉะนั้นเสียงเลดูดูว่าขันซาร์นี่นี่ยันยาเสียงเนี่ยกิสารีบอกมาตัวเจ้าเนี่ยใส่บีจูซาอัตโตดูเชดเอรุลุตั้งเงเจนเตียว ตั้งแต่เช้าเดียวพี่บาลีเนี่ยเบบีจังดูพลูซาช่วยเจนารงสบีเนี่ยพี่เลยเสียท้อปีอาเกโดอี้มามาฮัตังพระเจ้าช่วยเจนารงสุดเลยเบกองูพี่เนี่ยตุยเอ็บกูพบยาระบ่เนาะสรีย์มันยังอี้ ปัสสะเกโตมยัตหะอิสาบิเตนะวเนนะอดีกุลังปัสสะเกติตุหาเรยินนิมุโจมยุบิตุไงไงรู้ว่าสัสสันนั่นลูกสัสสันเนี่ยเรนองไงรู้ว่าข้อตั้งลูกข้อจะตัวเปียนเพี้ยนนี่วิลิเปียนเพี้ยนนี่เรก้าเรื่องลูกข้อลมียาเราเนี่ยไงรู้ว่าตั้งไงเจมบัวรู้ว่าสัสสันนั่นลูกเอกเนธีบูมะเปียวเมเนตุโกเอเดนสัสสันเนี่ย เออไล่มาตีดูเชตุเชมาตู้ศาสนาเนี่ยอุปริยาบิฮันยิมันเดียบิโรฮกัตโตอนามันโตปุยตัดดีปุบิอับดิตังวิริตังวิโตวิธิโตมีพิจารณาตัวเนี่ยเนี่ยเอาเทไปยินเนี่ยเนี่ยเอาเทได้ไม่ได้สิลุเนี่ยเอาเทสกัดพิอันนี่เลยเชยมาเลยเลย เนาะพามาจุดเดิมมาเบี้ยวไปเนี่ยตัวสุบีเวียนเวียนลาเนาะเอร์มีว่าอะไรเว้ยตัดดีท่าอะไรกิสาลีบ่เนาะดูสกับเบี้ยวนี่เลยสุสุมวยเอาเชียร์ลูซี่นี่เลยสุเอเชนิโอเกคาร์เอลูโมฮูไล่มาตีอุลุคอร์เดี๋ยวด้านสกับเบี้ยวนี่เลยเทมาร์เอเวียนคุยมาดาวน์เนี่ยสุบีเราเวียนลาเร่ ลัทธาดวารโรกโดกาโดไอริกันนาดรันตู้เผชิญมายุ่ยเวงเวียเรศุเรขุนยีปีธารา
ไปถ่าတော့ယင်းနေမှုကိုအကြောင်းပြုပြီးအဲ့ဒီခွင့်ရရထားတဲ့အခါမှာအဆက်မရှိမလေးမဆားနဲ့သူ့ဆက်ဆံတယ်ဘယင်းကြီးကိုဆက်ဆံဘယင်းဖြစ်နေရင်တော့ဘယင်းလိုပဲဆက်ဆံအောင်မှာပေါ့နော်ဘယင်းလိုပဲဆက်ဆံမယ်နဲ့ငယ်တော့ငါတငယ်ချင်းတို့ဆက်ဆံတော့ဘယင်းကြီးကသူ့နဲ့သူ့ဆက်ဆံရေးနဲ့ပတ်သက်ပြီးမကြိုက်ဘူးမကြိုက်လို့ ဒါဟာယန္တိနာဒေါသိနာအဲ့ဒီတငယ်ချင်းဖြစ်တဲ့ဓနုသေးခါကိုရေရေစောင်းဘလူကိုကျွေးခြင်းနာလို့သူတို့ဖြေတယ်နော်အေးနောက်တစ်ခါဖေရီပရဝိမကမေးတယ်ကုသလောသဗ္ဗနိမိတ္တနာရုတ္တညုအာဂတကမောဥပ္ပတေသူပိနေယုတ်တော်နေရနေစပဝေသနီပရောဟိတ်ပုံနာဆိုတာ အလွန်ကြွန့်ကျင်တယ်ဖေရင်ပညာတတ်တယ်ပေါ့နမိတ်အားလုံးကိုဖတ်တတ်တယ်နမိတ်အတတ်ကိုသိတယ်ကြွန့်ကျင်တယ်အတန်ကြာရုံနဲ့ပဲဟိုနမိတ်ဖတ်နိုင်တယ်ပေါ့ဖေရင်ဟောတာလို့ကောင်းမယ်မကောင်းဘူးဆိုတာတွေပြောနိုင်တယ်နောက်ဂျူစီးတတာကံကြမ္မာအိမ်မက်ကောင်းမကောင်းလေးပါသူကဖတ်ပြီးတော့ဒီဘယင်းဟာဝင်တဲ့အခါထွက်တဲ့အခါတို့ အချိန်ခါဘယင်းကိုအခါတော့ပေးတာလို့ဘာလို့ဆိုတာလဲအဲ့ဘရဟိတ်ပုံနာတွေကလောက်တာပတ်သောဘူမန္တလိက္ခတမေမြေကြီးနဲ့ပတ်သက်တာကောင်းရင်နဲ့ပတ်သက်တဲ့ပုံမှာသူဟာလိမ္မာပတ်တတ်တယ်ပေါ့နော်လိမ္မာပတ်တတ်တယ်ဘယ်နေရာကောင်းတယ်ဘယ်နေရာမကောင်းနက္ခတ္တပဒါကောပြီးတော့ကောင်းရင်နက္ခတ္တတွေနဲ့ပတ်သက်ပြီးတော့နက္ခတ်ကောင်းတဲ့မကောင်းဘူး ဖေရင်ဆရာဆိုတော့ဂုံကိန်းခန်းနေတွေ့နိုင်တယ်ရေရေအားချေပေးနိုင်တယ်အဲ့ဒီလိုကျွမ်းကျင်တဲ့ပုံနာကြီးကိုတဲ့မပြလို့ဘလူးစာကျွေးခြင်းရတာလဲဆိုပီယင်းကြီးကဖြေတယ်ပရိသယံပိမေအေအုံမိလစ်တော်ဟာဥဒေခတိတသမအစ္ဆပမုံလုတ်တံဒိသဟံတကာရခိနတခြားအပြစ်တော့မဟုတ်ဘူးတဲ့ပရိသတ်ထဲမှာသူ့ကြည့်ရင်မျက်လုံးကြီးနဲ့ပြပြကြည့်တယ် ไอ้ปุญญาจิตอ่ะตู้โหฉิโลชิเมลงนี้เนี่ยปิ๊บๆฟีรอจิเลยเออตะคัดเตียนดูหาไซไปรอจิดาดูปิ๊บๆดาดูก็ไม่กล้ามุเลยเนาะอังกฤษสกาเเละมาตอง see ดิเดอิทอิสอิมโพไลท์ทูสเตียร์แอทบาซันซาดูเดียวก็ไซจิดาไม่ยินเจวุโลเปียวเนาะเมลงนี้ปิ๊บๆไซไม่จิเนี่ยตะเมียเอาตั้วไปรอเนาะเมซองนี้แค่ไปตาเลจิ မကြည့်ကြအောင်ဆောင်ပြီးတော့ကြည့်မတိတတိလေးကြည့်အဲ့လိုကြည့်ရတယ်လူကြီးပြူပြီးသွားမကြည့်နဲ့လို့ဆိုတော့အဲ့လိုပြူကြည့်တာအဲ့တော့လူကြတဲ့မှာဒီပုံသားကြီးကဘယင်းကြီးကိုမျက်လုံးကြီးနဲ့ပြူပြူကြည့်တာသူ့ကြည့်ကြီးကကြောက်စရာကြီးတယ်အဲ့ဒါကြီးမြင်ရတော့သူကမကြိုက်ဘူးပေါ့သူ့ကိုဒီလိုပြူပြူပြဲတဲ့ကြည့်တာကိုမကြိုက်လို့ဒါကြောင့်မို့လို့ဘလူးစာကျွေးပါတဲ့အဲ့ဒါလိုကြည့်ဘ
ကိုလူငါးယောက်အကြောင်းဖြေပြီးသွားပြီเนาะမဟောဒရာနဲ့ဘယင်ကြီးပဲကျန်တော့တယ်အဲ့တော့ဘယင်ကြီးကမဟောဒရာကိုမပေးဘူးတဲ့သူကိုယ်တိုင်မဲ့ဘလူးစားခံမယ်လို့ပြောတာအဲ့ဒါနဲ့ပတ်သက်ပြီးတော့ဖေရီပြပိုင်းမကမေးတာတတ်သမုဒ္ဒပရိယာယမဟိန္တာကရကုန်တလံဝတုံဒရံအာဝတတိအမစ္ဆပရပရိဝါရိတ မပေါင်းမိတ်တန်ချွေရနေဝဉ္ဉံထားပြီးတော့ပင်လယ်နဲ့နှကန်းတတ်ထားတဲ့မြေအပြင်ကိုပိုင်ဆိုးထားတဲ့နော်ဧကရိပိယင်ကြီးဖြစ်ပါလျက်နဲ့ဧကရိပိယင်ကြီးဖြစ်ပါလျက်တန်နဲ့ဧကရိပိယင်ကြီးဟာဧကရိပိယင်ကြီးဖြစ်တဲ့အရှင်မင်းကြီးဟာစာတုရံတော်မဟာရထောဝိစိတဝိမဟာပလော တိုင်းကြီးပြည်ကြီးကိုအစိုးရပြီးတော့အောင်းနိုင်ထားပြီးစေအားလုံးများတယ်ပထဗျာဧကရာဇာတိမြေပြင်မှာဧကရိပယင်ဖြစ်နေဆိုးဆန်နိုင်တဲ့ယသောတိဝိပုလံကတော်ရှင်မင်းကြီးရဲ့ဂုံတရင်ဟာလေအလွန်ကြီးမားတယ်ဗောဧကရိပယင်ကြီး
ตอนนั้นได้จิตหัตถนาอามกมณีกุณละนานาสนะวรานารีเทวะกัญญุปมาตุวาสิมิญีโกลาภิรตมิกัญญารีพระมญาเยรณะเลวดันสารีสินทาเดตมิกัญญารีโกอเนเนยะยะกะณีภิรลายอกภิรเสตถาทาระหาตะตองชอกทองชีเดเนาะเอลอที่อองตุโกตมิกัญญารีสัส เนรีตะอติติกะลาภิรสัทธาเดลนละบะเดตมิกัญญารีฉันยะวินยะณีเดเอวันตัปเปงะตัมปันนันตัปปะกัมมะตมิฐีนาเอ็งกะยะอาลุเนภิสสุมภิรโลละเจ็บไม่ရှိอ๋อภิสสุเนทุกขิตานันปิยันติกันชีวิตันอาหุคัตติยาดิโลภิสสุมภิรฉันตาเดบวะหาเดอะเสสุราชีลีก้องนี่เวมุหล่าเสยเนนอตีอีราเวปอเนาะ ดาลอเชยวาจีภิรโกตระเรนจีเดปะยัญญีဖြစ်နေတာအသက်ရှင်လေးကောင်းလေးပေါ့တဲ့အထတွန်ကိနဝဏိနာကိနဝပန္နဟေတုနာပန္ဒိတံအနုရခံတော့ပန္နံဝသတိဒုစရာဒီလိုအခြေအနေမျိုးဖြစ်ပါရဲ့တဲ့ဘယ်လိုဖဲចောင်းကြောင့်ပညာရှိကိုကာကွယ်တဲ့အနေနဲ့ကိုယ့်ကိုယ်ကိုပဲဘယ်လိုစားခံမယ်လို့ပြောတာလေဒါနော် ပြပိုင်မှာမေးလိုက်တာမေးလိုက်တဲ့အခါမှာပညာရှိအပေါ်မှာသူဘလောက်တန်ဖိုးထားတယ်ဆိုတာသူပြောပြရတောပိအာဂေတောအေမမဟထံမဟောတရောနာဝိဇာနာမိတိရတအနုမတံပိဒုက္ကတမောဒရာပညာရှိဟာတဲ့ကျွန်ုပ်လက်ထဲရောက်လာတဲ့အချိန်ကအစဆိုလိုတာကသူနဲ့အနီးကနေထိုင်တဲ့အချိန်ကနေစပြီးတော့တဲ့နာဝိဇာနာမိတိရတအနုမတံပိဒုက္ကတ သူ့ရဲ့ချွင်ရက်ဟာမြုံမုံလေးတမုံလောက်တော့သူရှာမတွေ့ဘူးတဲ့။ဗာမချွင်ရက်မရှိဘူး။သူအနေကကြည့်တာဗာမချွင်ရက်မရှိဘူး။သစေဝကိတ္တမေရှိကာလေမရဏံမေပုရိတိယ။အကယ်၍တခါတရံများသူကနေပြီးတော့အရင်သေးသွားမယ်ဆိုရင်သောမေပုတ်တိပပုတ်တိစသုခပေးရမဟောတတော်။ သူကအရင်သေးသွားမယ်ဆိုရင်သူ့ရဲ့သာသမီမြေမြစ်တွေကိုမဟောဒရာကချမ်းသာအောင်ထားမှာဆိုတော့စိတ်ချတယ်ပေါ့။တချို့လူတွေရှိတယ်မဟုတ်လား။ငါကပဲအရင်သေးချင်ပါတယ်ဆိုတာမျိုးပေါ့နော်။သူအရင်သေးသွားရင်တောင်မှပဲမဟောဒရာရဲ့ပေါ်မှာအားကိုးတယ်။သူသာသမီမြေမြစ်တွေကိုမဟောဒရာကချမ်းသာအောင်ဆုံးရှုံးမှာဖြစ်တယ်တဲ့။ဒါကြောင့်မို့သူ့မသေးစေချင်ဘူး။သူ့အသက်ရှင်နေရဲ့မဟောဒရာကိုမသေးစေချင်ဘူး။ อนาคตังปิสสุปันนังตัปปะมัฏฐังปิปัตติตุหาจูပြီးတော့လည်းမြင်တယ်လက်ရှိအကြောင်းအရာကိုလည်းမြင်တယ်เนาะအားလုံးကိုမြင်တယ်အခုလက်ရှိဖြစ်ပေါ်နေတာကိုလည်းပဲကောင်းကောင်းမြင်တယ်နောင်လာလက်တန်းကိုလည်းကောင်းကောင်းမြင်တယ်အနာပရဏဂမတနတ္တဇံတခါရခိနောဘာကူမှအမှားမလုပ်တဲ့အပြစ်ကင်းတဲ့မောဒရာကို ဖလိုလုတ်ပြီးတော့ဖလူးစာကျွေးနိုင်ပါမလဲမကျွေးနိုင်ပါဘူးအဲ့တော့အဲ့ဒီဖြေတွေရလိုက်တဲ့အခါမှာဘုရင်ကြီးကမောဒရာပညာရှိပုံမှာဘလောက်တန်မိုးထားတယ်ဆိုတာဖေရီပြပိုင်းမကသိရှိနားလဲသွားတယ်အဲသူနားလဲသွားသလိုပဲတိုင်းသူပြည်သားတွေအားလုံးကလည်းနားလဲအောင်လို့ဆိုပြီးတော့ဘုရင်ကြီးကိုလူထုပရိသတ်ကြားမှာမင်းရဲ့မြင့်မှာအစည်းအဝေးခေါ်ပြီးတော့ ပြင်းကြီးနဲ့သူကဒီမေခေါင်းနဲ့အဖြေတွေကိုထပ်ပြီးတော့လူတွေကြားအောင်ထပ်ပြီးတော့ပြောတယ်တဲ့နော်ထပ်ပြီးပြောပြီးတော့ပေရိပရမိတ်မဘာပြောတော့ဆိုဣဒံသူဏထပင်္ဆာလာဆုလနိယတ္တဘာတိတံဆုလနိပြမရမင်းကြီးရဲ့ပြောကြားချက်တွေကိုမင်းတို့နားထောင်ကြပါပန္တိတံအနုရခံတော်ပါဏံဆဆတိဒုစ္စဆွနိုင်ခဲ့တဲ့သူ့အသက်တောင်မှ ပညာရှိကိုကာဝယ်ပေးတဲ့အနေနဲ့သူပဲအသိခံမယ်လို့ပြောတယ်။မာတုပရိယာယပါတုဿသခိနောပြမနတ္တသအတ္တနောစာပိပင်္စာရောသန္နံဆဆတိဇီဝိတံအမေရဲ့အသက်မိဖုရားကြီးရဲ့အသက်ညီတော်ရဲ့အသက်တငယ်ချင်းရဲ့အသက်ပရောဟိတ်ပုံနာရဲ့အသက်သူ့ရဲ့အသက်အဲ့ဒီလူ၅ယောက်ရဲ့အသက်ကို သူဟာပေးဆက်နိုင်တယ်မဟောဒရာရဲ့အသက်ကိုတော့လုံးဝမပေးနိုင်ဘူး
มอดราโกรอาโกเรสเทพตุเวติกะเมเอปรไบมะกะเปียวดาเอวมหัตถิกะปัญญาปัญญาสระบลาวตัมโมชิเรสระติจาเรเนาะปัญญาอติปัญญาสระเอวมหัตถิกะดีลောက်โกอโจเจซูจิมาเรตะแกปัญญาเยสวนสัตติโกติวิสุโลชิงอะคุโลตัมโมทาจาเรโลสุโลเปาะเนาะนิปุนะ อัฏฐสัญฑิน่ะเออแล้วก็เต็มมวยไปแล้วอมังกังก็จันทร์สีติနိုင်တယ်ปัญญาหาอလုံးก็จีมาတယ်ဒိဋ္ဌဓမ္မဟိတ္ထထာယตัมปรายะทุกขายะสาปัญญาဆိုတာဟာတဲ့လက်ရှိဘဝမှာလည်းပဲฉันทะทุกขายะสีနိုင်တယ်နောက်ဘဝမှာလည်းပဲฉันทะทุกขายะสีနိုင်တယ် ဆိုလိုတာကပညာရှိရင်ဒီဘဝတွင်ကောင်းတာမဟုတ်ဘူးနောက်ဘဝမှာကောင်းမယ်နောက်ဘဝလုံးကောင်းတဲ့အရာဖြစ်လို့ပညာရှိအောင်ကြိုးစားကြပါလို့ဖေရီပြပိုင်းမှာကပြိဿအလဲမှာမောဒရာရဲ့ကုံတရင်တွေကိုထုတ်ဖို့ပြောဆိုပြီးအခုလို့ဏိကုံချုပ်ပြောလိုက်တာဖြစ်တယ်ပေါ့နော်အဲ့ဒါမောဒရာဇလံနောက်ဆုံးမှာဇပ်ပေါင်းလိုက်တဲ့အခါလေးကတော့ ที่สารหาดีมาเว้ยอสงตัดตัวเลยมโหสถราปัญญาชี้ให้สารแล้วเออดอกกะยีตะคูลงก็มโหสถราปัญญาชี้กูตัมโมทาลีซะจะเลยสร้าดีจองๆเว้ยเนาะตัมโมทาดาลีกูมัดผุโลเลยบ่ปัญญาสร้าหาเต็มมวยเลยอายาๆกูสุสันสัญญ์ไหนเนี่ยชี้มาได้อโจเจซุกูตะส่งไปไหนเนี่ยเมมบวชอโจเว้ยဖြစ်สิตะมะลงอโจเว้ยဖြစ်สิ ปัญญาก็ส่งอยู่ไปไหนน่ะဖြစ်တော့จังอติปัญญาตัดปัญญาเอวดามะตัมโมทามาဖြစ်တယ်ဆိုတော့လုတ်ပြီးတော့ဒီมอสระษะแท้มาปาวินเนี่ยปกกฎริหาเป่ปกกฎริเนี่ยဆိုเฟรีประไบมะก็နောက်ဆုံးมาဘယ်သူဖြစ်သွားတော့ဆိုမြတ်စွာဘုရားလက်ထက်ရောက်တဲ့ခါမှာဥပ္ပလဝဏ္ဏထေရီဖြစ်တယ်มอสระปัญญาရှိရဲ့ ที่ภาคินตริวัฒนะตะเทก็တော့ตุฑโรณะมินีဖြစ်လာတယ်เมโรก็တော့มหาเมโรมายาဖြစ်တယ်อมราเทวีဆိုတော့จินยาก็တော့เบิ่มบะตုံตรีเบิ่มบะตုံตรีဆိုเบิ่มบาဆိုတာยตောရยะရဲ့နာမည်ပဲเนาะตုံตรีเบิ่มบะဓာတုရဲ့နာမည်ยตောတရာရဲ့နာမည်တစ်မျိုးเบิ่มบะตုံตรีဖြစ်တယ် ခြေသားလေးကတော့အာနန္ဒဖြစ်လာတယ်ဆုလနီပြမရမင်းကြီးကတော့ရှင်သာရိပုတ္တရာအလောင်းဖြစ်တယ်ကေဝုပုံနာကြီးကတော့ဓိဝဒအလောင်းဖြစ်တယ်ဆလာကဒေဝီဆိုပြီးဘုရားကြီးကတော့ထုံလနန္ဒဘေကုဏီမှာအလောင်းဖြစ်တယ်ပါဠိကပါဠိကမှာကတော့မန္လိကမိဘုရားကြီးဖြစ်လာတယ်ကာမိန်နအမတ်ကြီးကတော့အမ္ပတ္ထလူလင်ဖြစ်လာခဲ့တယ်ပုဂ္ဂုတအမတ်ကတော့ပုထပါဒါဆိုပြပိုင်ဖြစ်တယ် เทวินะอมัตก็ปิโลติกะปรไบဖြစ်တယ်သေတံကအမတ်ကြီးကတော့ရှင်မဟာကသဗ္ဗဖြစ်လာခဲ့တယ်ဥတ္တမရဒေဝီကတော့မင်္ဂလိကဆိုပုဂ္ဂိုလ်ဖြစ်လာတယ်เนาะဝေရဟပယင်ကြီးကတော့ကာလုဒ္ဓာယီမထေမြတ်ဖြစ်လာတယ်မောဟတရပညာရှိကတော့ယသောဗျာဖြစ်လာတယ်လို့ဒီလို စတ်ထဲမှာပါဝင်တဲ့ပုဂ္ဂိုလ်စနက်ဦးစက်ခွန်းဦးရဲ့အကြောင်းအရာတွေကိုနောက်ဆုံးမှဇပ်ပေါင်းပြတာဖြစ်တယ်တရားချက်ခင်သူတော်ရှင်ပြိဿပေါင်းတို့မောဟဒရာပညာရှိနေသူဤပညာစွမ်းအားကြောင့်လောကလူသားတွေမြည်သူမတို့ခမရောက်ဖဲနဲ့အလုံးပျော်ရွှင်ချမ်းမြေ့ခြင်းဖြင့်ဘဝခရီးကိုဆက်နိုင်ကြရမြတ်မကားဒီဘဝလဲကောင်းနောက်ဘဝလဲကောင်းဆိုတဲ့သူ့ရဲ့ပညာစွမ်းအားဖြင့်ဆွမ်းဆောင်သောမှုက
ปัญญาสวนอาจารย์เมผิดเด้สร้าโกสิโกสิตริฐาบิโลกมาตะโมชิซงยาติปัญญานรณะยรณะสร้ได้ลูรุเยญญะสงตะโมทายามาอธิปัญญาตาเลยผิดเด้สร้าโกมัตตาบิปัญญายะอ๋อสีกูอาถุ่นไหนญะบาสิกุนตรี มิตรบ่ายอันตนวามะสวามิตรบ่ายมะสวาปิยังกว่าปิยังกว่า
chanajavali, mitayi chan, tongapchan, vinyanjavali, desi jamma, sri chanda, uya sandapjivali, desi jamma, sri chanda, duya sanna bhivade, olanda dukha pingasa, mida bone indu tingama, manodra di davidam pavayan du dukhandaka, mida bone indu tingama, subambu abedadahu, yam yu bawin, wilamene, yam yinse, yam bonsoya, jinyam, Tavidhan jime odong, long zong miya swa tatwa doi. Manodra di miya pshu sen, echi lindi, yezin pji ten, sinalong di hudo, ye ayni adrenai. Dukha vingata sentavara imya chita, taya puenlan chanda dukha di hudo, kubudra javano di. Polanda wanda shim yu omong luliye, jinuwe jom, pupuenya gondi pshive. Dukhanaka liyao lide yoshya timyam pitiri hudo yananodhi Pavayandu kong swamadvi chaynayvi nija vase kundhati